အလ <S ess> ောမိတ်မင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါမင်းညကကန်တဲ့ဥရောပချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်အဆင့်ရဲ့ဒါ16တင်းစီဒုတိယအကြော်နောက်ဆုံးပွဲစဉ်၄ပွဲပေါ့။ဒါ Chelsea အသင်းနဲ့ Atletico Madrid အသင်းတစ်ဖက်ကလက်ရှိချန်ပီယံဘာဝင်မြူးနစ်နဲ့ Lazio အသင်းတို့ဆုံတွေ့ကြရတယ်။ဆိုတော့ Chelsea နဲ့ Atletico Madrid ပွဲပထမအကြော်တုန်းက Atletico Madrid ရဲ့ ဒီဘလူးဘွမ်အင်ကွမ်မှာကန်ကွင်းမြရပဲရူမီဒီယာနိုင်ငံဘူခါရမှာသွားကန်ရတယ်။အဲ့တုန်းကချယ်လ်ဆီကခြေစွမ်းအသာနဲ့ကစားခဲ့ပြီးတော့အိုလီဗီရူရဲ့တလုံးတဲသောဘိုက်စကယ်ကစ်နဲ့နိုင်ခဲ့တယ်။ဆိုတော့ဒီပွဲမှာချယ်လ်ဆီပေါ်ဒါအက်ထလက်တီကိုမက်ဒရစ်ကဘလူးရ ెస్ ပွန်လောက်မလဲ။ လီဗာဒီမီဒီမီယိုဒီအီဂိုဆီမီယိုနီကိုတိုင်ပြောထားတယ်ရာနီကာရက်စကိုအပါအဝင်သူ့ရဲ့အကြီးအကဲစံပါးတွေပြန်ဆောင်လာတဲ့အတွဲကြောင်းဒါကောင်းကောင်းတုံ့ပြန်မယ်လို့ပြောထားခဲ့တယ်ဆိုတော့ Chelsea တီနဲ့ Thomas Tuchel လက်ထက်မှာအများကြီးတိုးတက်လာခဲ့တယ်နံပါတ်1နေနဲ့ defensive ဘိုင်းကအရင်ကောင်းခဲ့သလိုနာ Chelsea တင်ကိုဂိုးသွင်းဖို့အရင်ခက်လာတယ်နောက်တစ်ခါက Chelsea တင်ကတိုက်စစ်ပိုင်းမှာတော့ဟုတ်တယ်ကျွန်တော်တို့အရင်ကကလို့ဂိုးလီ ဒီအများကြီးကိုရနိုင်တဲ့အခြေအနေမျိုးဖန်တီးနိုင်မှုတွင်းနိုင်မှုမရှိပေမဲ့ဒါလိုအပ်တဲ့အတွင်းကူကိုရတွင်းနိုင်နေတယ်ဒါပေမဲ့ခံစစ်ပိုင်းမှာတည်စားတာတိုးတက်လာတယ်ဒါ Chelsea သိဟာ Thomas Tuchel လက်ထက်မှာတော်တော်ကြီးပြောင်းလဲလာတယ်ဘလုံးကောင်းကောင်းកိုင်စားနိုင်တဲ့အတိုးအစေးလေးဒီနည်းကစားတယ်ပထမကြိုးခဲ့ခစားခဲ့တဲ့ခြေစွမ်းအတိုင်းပဲဒီဘက်မှာလည်းပိုကောင်းခဲ့တယ်ဒါဒီနည်းဘက်မှာ Chelsea ကအရင် comfort ဖြစ်ဖြစ်တယ် Atletico Madrid က Luis Suarez နဲ့ Joao Felix တို့နှစ်ယောက်ရဲ့တိုက်စစ်အတွဲဟာ ကောင်းကောင်းအလုံးမဖြစ်ခဲ့သလိုတဖက်ကဒီဂိုကေရောဒါဆာဟုရောအပါဝင်ဒီမာကပ်စ်လိုရန်တီနဲ့တဖက်ကယန်နီခရာစကောတို့ရဲ့ွင်းလယ်2ယောက်ကလည်းလုံးဝကိုချယ်ဆီွင်းလယ်ကအန်ဂိုလိုခန်တီနဲ့ဒါမာသီယိုကိုဗက်ချစ်ကိုလုံးဝမရှင်းနိုင်ခဲ့ဘူးသူဒီပြအ칸တီပြအစုံနှလုံးနဲ့လူသားလိုလေးချီးကျူးရမယ် every single loose ball time tu a nice de ta ha chelsea team ne atletico madrid ta ma dikar kwa ha de che kante ga aniya dai niya dai ma chelsea back ga phyat lai <laughs> bi so yin kante chelsea back ga ball lung ya bi so kante ഫൈ ဒီ ബോറോ യാ လာ लो സെക്കൻ ബോസ് മാ ഊതായി സുകാൻ ടി അല ောက် ടികൂ ന്യാ പൊസിഷൻ ടുൈ മാ ടോട്ട കോ കാോ നെ ദാ ചെൽസി നെ നെ 3 ബക് ഗസാ രി зуമാകൂ അലെ മാ റുഡിഗർകൂ ബേ എസ്ക്ലേറ്റർകൂ ന്യാ ടാം ബ നെ കൂതുമാ അഡ്വാമണ്ടി കൂനെ മാ റോ മെസൻ മാോ യോ ദി ബ്ലൂമേ ജോജി ന്യൂയോൺ ബോയ പെക്ാൻ താ യാ ലു ခိုဘာချေနဲ့ကန်ဒီပါခဲ့ပေမဲ့ဒီနေ့ချက်ဆီကစားပုံတော်တော်လေးကောင်းနေဟုတ်တယ်တိုက်စစ်ကဟန်ကန်စီရဲ့ဂေတီမူဗာနာရဲ့အမှတ်ကခိုင်ဟာဖက်၃-၂အတွေးဟာဒါဘယ်လိုပြောမလဲချန့်စ်တီတိုင်းတာတစ်ခုဒီရတယ်ဟုတ်တယ်အက်ထလက်ကိုမက်ထရစ်ကိုတောက်လျှောက်ပရက်ရှာမပေးနိုင်ပေမဲ့တံပြံတိုက်စစ်တွေမှာအထူးဖြစ်ထီမူဗာနာဟာတော်တော်လေးကိုဒုက္ခပေးနိုင်ခဲ့တယ်။ဘာကြောင့်လဲဆိုတော့သူရဲ့페이스သူရဲ့လင်းမြတ်မှုဟာအက်ထလက်ကိုမက်ထရစ်ကဒီဆန်နာဘက်တပြချက်ရဲ့ဆာဗစ်2ကိုတပယ်ဟီမီနက်စ်တို့ကိုကောင်းကောင်းဒုက္ခပေးတယ်ချက်ဆီနေနဲ့ အခုနီပြတီသောမတ်စ်သူဂျင်လက်ထက်မှာအများကြီးတိုးတက်လာတဲ့အချက်ကတို့ချန်ပီယံလိပြိုင်ပွဲကိုဒီဘက်နောက်ပိုင်းနှစ်တွေမှာတစ်နှစ်နှစ်နှစ်လောက်ပဲတို့နိုင်တာပုံမှန် regular ဝင်ရတဲ့အခြေဒါချန်ပီယံလိပြိုင်ပွဲကို2014တည်းကနေရှုံးထွက်အဆက်မကြုံတာတို့ကြာပြီတို့ဒါတို့တို့အတွက်လည်းအရန်ကိုမျော်လင့်ထားတယ် တော်ပထမအကြို့နိုင်ထားတဲ့ရလကလေချီစီတင်းကိုယုံကြည်မှုရှိခဲ့လို့အတလက်တီကိုမတ်ထွိကဘာ what so ever ဘာမှကိုဒိန်းချမလုပ်နိုင်ဘူးမှမရရဂျော့ဖီလစ်ပွဲပိကန်ဒီမှာကန်တဲ့တလုံးတော့ပဲဒါပေမဲ့ဒီပွဲမှာဒီကွင်းလယ်တန်းလေးချီအလီတန်းကြီးက အတိုင်းတာတကူဒီမေဂွန်ထုတ်ဆရာဆုံးဖြတ်ချက်တကူချခဲ့တယ်အဲ့ဒါကဘာလဲဆိုတော့ဒါအက်ထလက်တီကိုမက်ဒရစ်အနေနဲ့ပင်နယ်တီရနိုင်မယ့်အခွင့်အရေးပေါ်တချို့ကအက်ထလက်တီကိုမက်ဒရစ်ပင်နယ်တီရသင့်တယ်တချို့ကမရသင့်ဘူးလို့ပြောတာအဲ့ဒီလုံးကတော့အက်စကူဒီတာတားလိုက်တဲ့လုံးကပင်နယ်တီပေးလို့ရလေတချို့ဒန်လူဂျီတို့ပေးတယ်ဗျဒါပေမဲ့လည်းဘလို့ဆုံးဖြတ်လဲဆိုပြီးအီတလီဒန်လူဂျီတွေကဗီယာလည်းပြန်မကြည့်တဲ့အခါမှာဒါချယ်ဆီဒီဂျေလုံးတို့ကံကောင်းသွားတယ်ဒါပေမဲ့ apart from that လူဝီဆွာရက်စ်လည်းဘာမှမလုပ်နိုင်ဘူးတစ်ဖက်က ဒီဂျောင်ဖီလေးလည်းဘာမှမလုပ်နိုင်လို့ကိုကေဆာ우တယောက်မှဘာမှမလုပ်နိုင်ဘူး။ဒီအတလက်တီကိုမက်ထွစ်က thread လုံးဝမရှိသလိုဒါဒုတိယပိုင်းမှာဝင်လာတဲ့ကိုရီးယားတို့တောမတ်စ်လီမာတို့အဲဟာစီမူတို့ပသူမကို pressure မပေးရ။အဓိကပြဿနာကဘာလဲဆိုတော့လူကမက်ထွစ်က cross တောင်ကောင်းကောင်းမတက်ဘူး။ပေးလိုက်တဲ့ cross ဘောလုံးတိုင်းမှာအရန်မှားတယ်။ဒီပေးကြည့်ရလူကမရှိတာ။ so 2g uh ဆ bon like so, ိုထပ်ဖို့လေး chelsea ခံစစ်ကအ යන් ကျစ်လက်တဖြည်းရူရီကာရဲ့ဒါအ යන් aggressive ဖြစ်တဲ့ကစားပုံဟာ chelsea တို့ပူပြီးစုဖြစ်တယ်ဒါရူရီကာကိုဂျိုးလို့ကိုမရတာဒါဒီ sarvic နဲ့သူ့နဲ့ဂျာမာအချိန်ချင်းယန်ဖြစ်နေတဲ့မှာနောက်ဆုံး sarvic ကတံတောင်နဲ့တွက်လိုက်တဲ့ကြောက်အနီးကပြနေဒီဖြစ်ရမှာဒါအမှန်တိုင်းပြောရင် rules ရတော့ဟုတ်တယ်ထုတ်လို့ရတယ်ဒါပေမဲ့နည်းနည်းလေးတော့ပြင်းနေဗျာ။ဒါကြောင့်လည်းဆိုတော့ဒါအများအပြင်းကတံတောင်နဲ့လှုပ်လို့ရှိရင်မျက်နှာကိုထီတဲ့အခါလောက်ကိုပဲအနီးကပြကြပြ straight right ပြတာဒါပေမဲ့သူက ทีมแม็กกูปกติได้ทีนี้ปกติโท้ในปုံสันอยู่ไปだใบแม้แอกชั่นบาร์เลยสุดะปုံเซ่ผิดแต่คารีกาก็ลูไหล่ไล่ในตัวจองหนีกันป่ะได้だใบแม้だพาร์ทออฟเดเกมแม้だเชลซีเนี่ยถูแก่แล็ทท์มาโต๊ดตะหมู่ดิอะหมายจีชีดิอะทุติยเพอดรามันดีส่วนหมากองใต้มองพั้นอ่ะโมだปฐมาใบติช่องลงมายอดุติยาใบติช่องลงมาป่วยพี่คันนี้มา ဒီဘလုမဲမေဒါဂျောင်ဖီလေးရတဲ့အခွင့်အရေးကြောင့်သာတလုံးဆေးလိုက်တာဒါအသင်းချယ်ဆီကကွန်ဖော်တဘယ်ပဲလောလောကူကူနိုင်ပြီးတော့ဒါနောက်ဆစ်တတ်သွားတယ်တလုံးနဲ့တော့ဂူကူတော့ဒါတံပြန်တိုက်စစ်ကနေဒါ ဘကာဒီမိုဗာနာရေခိုင်ဟာဖတ်ရေအပွဲကနေပြီးဒါဒီ Twin တွဲတဲ့သူကတော့ဒါဒီဟာကန်စီရေပဲဟာကန်စီရဲ့အနေနဲ့ African ကစားသမားအထူးသဖြင့် Morocco ကစားသမားတွေတဲ့မှာ Champions League ပြိုင်ပွဲမှာဒုတိယဂိုးအများဆုံးတွဲနိုင်သူဖြစ်လာပါတယ်အများဆုံးတွဲခဲ့သူကအရင်ကတော့ Arsenal နဲ့ Bordeaux ရဲ့တိုက်စစ်မှုဟောင်းခြာမှတ်ပါသူက Champions League မှာ၈ဂိုးတွင်းပြီးတော့ဒါဟာကန်စီရေက4ဂိုးတွင်းထားတယ်ဒါ Serbia က Jonas Nsci ရေက6ဂိုးတွင်းထားတယ်ဒီ Hakimi က5ဂိုးပေါ့4ဂိုးပေါ့ ဘာပဲပြပြတာချယ်ဆီတွက်တကယ့်ကိုဟာကန်စီရဲ့အနေနဲ့ဒါခြေစွမ်းပြဂိုးသွင်းနိုင်ရတယ်လို့ဒီနေ့ဘောလုံးပွဲကမေဆန်မောင်းတို့ဘက်ကဂျိုဂျင်တို့မပါဘဲနဲ့ချယ်ဆီကကူဖာချင်နဲ့ကန်တီတို့ကတတော်ကိုကောင်းနေနောက်တစ်ခုကအခုဒါဒုတိယပိုင်းမှာချယ်ဆီဘက်ကဖြုံးလာပြီးအများကြီးရှိနေပေမဲ့ဒါပွဲပြီးကံဒီမှာဒါချယ်ဆီတွက်အနိုင်ကိုနောက်ထပ်တစ်လုံးကိုတော့ဒါစကတ်မိုင်းပဲပြဘောလုံးထိတာစကတ်မိုင်းနေထိလိုက်တဲ့အမ်မဆင်ကတံပြန်တိုက်စစ်ပါအဲ့ဒါကလေချယ်ဆီရဲ့ဘောလုံးကျသွားတဲ့ ဒုံးသူထိသွားတဲ့အချိန်မှာဒီအန်ဂိုလူကန်တီကနေစပြီးဘောလုံးရပြီးမှဒေါှရှောက်သွင်းပြီးမှတလုံးလွလွလွကူနေပြီးတော့ Chelsea အသင်းကနောက်ထပ် MSN တကူသွင်းပြီးတော့2-0နဲ့နိုင်သွားတယ်ဒီကြားမှာ Timo Werner အခွင့်အရေးတော့ Kai Havert အပအဝင်အခွေးတွေလည်းအများကြီးရတယ်ခလန်ဟာဆန်အတော့ိုက်ဆိုနှစ်ချိန်လောက်ရတယ်ဒါပေမဲ့လည်းဘာလို့ပြောမလဲဒါသူ့အနေနဲ့ rush ဖြစ်နေတာရန် Oblak ရဲ့အချိန်ကြီးကြောင့်လဲဂိုးသမားကြောင့်လဲပါတယ်ဆိုတော့ဒီနေ့နိုင်ပွဲက N'G dia Thomas Tuchel အတွက် Chelsea နိုင်ပွဲသက်တမ်းတစ်လျှောက်မှာသူကြိုက်တဲ့ပထမဆုံး၃၃ပွဲဆက် ရှောင်းဘွဲ့မရှိစံကျေးရတဲ့ပထမဆုံးနီးပြဖြစ်လာတယ်။ချယ်ဆီးသင်းကိုလေ2015ခုနှစ်ချန်ပီယံလိပြိုင်ပွဲရဲ့ quarter final နဲ့အဆင့်ကိုပထမဆုံးရအောင်ဆွန့်ဆောင်းပေးခဲ့တယ် ဒါဟာ9နှစ်ကြာပြီ첼시နေနဲ့ Champions League ပြိုင်ပွဲရဲ့ Quarter Final နဲ့အဆင့်ကိုမရောက်ခဲ့တာပါ첼시နေနဲ့2012မှာ보ဆွေးတယ်2013မှာ Europa League 보ဆွေးပြီးတော့2014မှာ Atletico Madrid ကို Semi Final မှာရှုံးလို့သူတို့ Semi Final ထိတက်ခဲ့တဲ့နောက်ပိုင်း Champions League ပြိုင်ပွဲမှာသူတို့ရှုံးထွက်အဆင့်၄ကြီးပဲជីနေခဲ့တာကြာပြီဆိုတော့လက်ရှိနေထားရဒါနောက်ဆုံးကဒါအားလုံးလည်းទីထားတယ်အတိုင်းပဲ Premier League ဒီဘယ်လိုပြောမလဲ Manchester City ရေ Liverpool ရေ Chelsea ရေ၃팀တက်ပြီးတော့တစ်ဖက်က La Liga က Real Madrid အိုင်မီယူးနေတဲ့ဘရီရှာဒိုမန်တို့တက်ခဲ့လို့တစ်ဖက်မှာလည်းဒါဘယ်လိုမလဲပဲရီစိန့်ဂျာမေးယောပေါ်တူယောတက်လာတယ်တက်လာခဲ့တဲ့ချစ်သိန်းမှာချန်ပီယံလိဖလားမရဘူးလားနှစ်သိမ့်ရှိရတာကပဲရီစိန့်ဂျာမေးနဲ့ဒီမန်ချက်စတာစီးတီပဲရှိတယ်ဆိုတော့အခုချယ်ဆီနေနေအခုလက်ရှိမှာ2000စဉ်နေမှာချန်ပီယံဖြစ်တယ်သောမတ်စ် 2K ကိုယ်တိုင်ကလည်းပြီးခဲ့တဲ့နှစ်ကာမှာပူပူနွေးနွေး ဒီဘိုင်ယန်ကိုရှုံးလို့ဒုတိယရထားတယ်သူနေနေတာလက်ရှိမှာဒီနေ့တိုးတက်လာတဲ့အချက်တွေကိုကြည့်ရင်ဂုဒုမာမန်တီဆိုရင်ဒါပရီးမီးယားလိဂ်မှာလည်းကလင်းရှိသူ14ဂျီရထားသလိုဒါချန်ပီယံလိပြိုင်ပွဲမှာဆိုရင်ရင်းရင်းရှိ9ပွဲမှာ6ဂျီထိရတယ်အဲ6ဂျီတော့မှာနောက်ဆုံး6ပွဲဆက်ကလင်းရှိရတာဒါဟာအမှတ်ကံ အမခံကောင်းတဲ့အမတန်ကောင်းတဲ့မှတ်တမ်းပဲဒါဂိုးမာချယ်ဆီတင်နေတဲ့ဒါအခုဒီ Thomas Tuchel လက်ထက်မှာသူ့ကိုအင်ကွန်းမှာငှားပေးရတယ်သူကိုပဲရှိရအကမီနာမိုတိုကိုမီနာမီနိုကိုပေးရတယ်သူကိုပဲဒါကိုကြည့်ချင်းအဖြစ် Thomas Tuchel လက်ထက်မှာချယ်ဆီဟာအသီးသီးတသားတူးတက်လာတာက defensive mind ပဲ defensive တူးတက်လာပြိုင်ဘက်တစ်ခုမှာခံစစ်အရမ်းကောင်းတဲ့အသိဟာဘယ်လိုပြောမလဲအတိုင်းတာတစ်ခုထိကောင်းကောင်း ဒီဘလူးမ်ပိုင်ဘက်တိကိုဒုက္ခပေးနေတယ်သူမှလှင်မြန်တဲ့ဖေ့စ်ရှိတဲ့ကစားမားတွေလည်းရှိတယ်ဆိုတော့ချယ်ဆီးအနေနဲ့အမှန်တိုင်းပြောရင်မန်ချက်စတာစီးတီးတို့တစ်ဖက်ကဘိုင်ယန်မြူးနစ်တို့လို level တော့မရောက်သေးဘူးဒါပေမဲ့ quarter final အဆင့်မှာဘယ်သူနဲ့ကြာကြာတူနေလဲဘိုင်ယန်နဲ့မန်စီးတီးဆိုရင် maybe Atletico different ဖြစ်နိုင်ပြီမဲ့ Chelsea အသင်းလေးဆိုရင် Chelsea ကောင်းကောင်းရှိနေတယ်။ဒါလက်ရှိနေထားရဘိုင်ယန်ကအမှန်တမ်းပြောရင်ဒီနောက် Atletico Madrid ရဲ့ပုံစံကလေဒါသူကို pressing လုပ်တဲ့အခါမှာ Chelsea မှာနောက်ထပ် impression ရှိတာဒီနေ့ကြားခဲ့ရတဲ့မြောက် Chelsea ကတောက်လျှောက် press လုပ်တာ Atletico Madrid ဘောလုံးစားပေးပြီးဆောင်နေ press လုပ်တဲ့အခါမှာဒါ force နဲ့ကန်တင်ရတာတို့ ပြလိုက်ရတာဒီလာနဲ့ကြီးပဲပြတ်သွားတာဒါချက်ဆီက purpose-ly ပြတကယ့်ကိုတီချာဂိမ်းပလန်ကောင်းကောင်းနဲ့လုပ်တာသူသိပေတာကျွန်တော်ပို့သဘောကြတာကဒီယာဂိုဆီလ်ဘာဒိုင်ယာပြက်တနာနဲ့ယဉ်ဆိုင်နေရတယ်ဒါပေမဲ့ဘေးမှာနေကြီးနဲ့အသင်းကိုတောက်လျှောက်ညှဉ်းချနေတာဒါဟာဂျီချက်ဆီမှာဒီလိုမျိုး leadership ရှိတဲ့ကစားသမားတယောက်လို့လို့အပ်တယ်ဆီလ်ဘာရဲ့အတွေ့အကြုံဆီလ်ဘာရဲ့ leadership အောက်မှာချက်ဆီအနည်းနဲ့ဒီထပ်ပိုကောင်းလာဖို့ရှိလို့အခု zoomar, rudiger, escalator kanse အလုံးဟာလေတကယ့်ကို superb performment 픽에로다아틀레티코마드리드ကအလောက်ကြီးကိုဘာမှကိုမလုပ်နိုင်ကြတာပါလူရဆွာရန့်စ်နိနေတော့ချန်ပီယံလိပြိုင်ပွဲမှာအဝေးကွမှာသူဂိုးမရတယ်လေတော်တော်လေးကြာပြီဆိုတော့ဒါဒီချက်ကဒီဘယ်လိုပြောမလဲချယ်ဆီအသင်းအတွက်ရောဒါတစ်ဖက်ကဒီဘယ်လိုပြောမလဲဒီအင်္ဂလိပ်ကလပ်တွေအတွက်နောက်ထပ်ရန်လိုက်ကောင်းတာပါပိဋ္ဌတ်တွေကရောဒီနေ့ရာသီတောမတ်စ် ቱ ခေနဲ့ချယ်ဆီအသင်းနေနေဘယ်လောက်ဝေးဝေးထိတွားနိုင်လေချန်ပီယံလိမှာဘယ်လောက်ထိအခြေအနေကောင်းနိုင်လေကိုယ့်ရဲ့အမြင်လေးတွေကိုကို့မှမှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ဗျာ